ွန်စီတပ်သား60ကျော်ထံမှနေဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားကြောင်းအဲ့ဒီထက်မှဒဏ်ရာပြင်းထန်ရရှိသူတွေလည်းပါတယ်လို့သိရပါတယ်။ရခိုင်ပြည်မုံတို့မြောက်ပိုင်းမှာရခိုင်တပ်တို့အင်းနဲ့စစ်ကောင်စီတပ်တွေပြင်းပြင်းထန်ထန်တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကွန်စီတပ်သား60ကျော်ထံမှနေဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားကြတာပါ။တိုက်ပွဲမှာဖေဖော်ဝါရီ6ရက်နေ့နံနက်ပိုင်း3နာရီအချိန်ဝန်းကျင်ကစတင်ပြီးတော့မုံတို့မြို့နယ်အခြေစိုက်စစ်ကောင်စီရဲ့တောင်ပြိုလက်ဝဲဗျူဟာကုန်းကိုရခိုင်တပ်တို့အေးကနေထိုးစစ်ဆင်တိုက်ခိုက်နေတာပါ။ဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းကမီဒီယာတွေရဲ့ဖော်ပြချက်မှာစစ်ကောင်စီတပ်သားမြန်မာနေချားဆောင်တပ်သားတွေ60ကျော်ထက်မနည်းဘင်္ဂလားဒေ့ရှ်နိုင်ငံကိုဒီကနေ့မှထွက်ပြေးခေကြောင်းဖော်ပြကြပါရယ်။ဒါပေမဲ့အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်အများပြားသေဆုံးခဲ့ပြီးဒဏ်ရာရရှိမှုတွေရှိတယ်လို့ဆိုပါရယ်။ဒီသတင်းနဲ့ပတ်သက်ပြီးတော့မြန်မာစစ်တပ်ကတစုံတရာပြန်တာမရှိသေးပါဘူး။ရခိုင်တပ်တို့အေကစစ်ကောင်စီရဲ့တောင်ပြိုပြူဟာကုန်းကိုထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်ကောင်စီဘက်ကလည်းရဟန်းရနေပြီးကြက်တိတ်လျင်တွေနဲ့တိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါရယ်။စစ်ကွန်စီတပ်သား60ကျော်ထံမှနေဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားကြောင်းအဲ့ဒီထက်မှဒဏ်ရာပြင်းထန်ရရှိသူတွေလည်းပါတယ်လို့သိရပါတယ်။ရခိုင်ပြည်မုံတို့မြောက်ပိုင်းမှာရခိုင်တပ်တို့အင်းနဲ့စစ်ကောင်စီတပ်တွေပြင်းပြင်းထန်ထန်တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကွန်စီတပ်သား60ကျော်ထံမှနေဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားကြတာပါ။တိုက်ပွဲမှာဖေဖော်ဝါရီ6ရက်နေ့နံနက်ပိုင်း3နာရီအချိန်ဝန်းကျင်ကစတင်ပြီးတော့မုံတို့မြို့နယ်အခြေစိုက်စစ်ကောင်စီရဲ့တောင်ပြိုလက်ဝဲဗျူဟာကုန်းကိုရခိုင်တပ်တို့အေးကနေထိုးစစ်ဆင်တိုက်ခိုက်နေတာပါ။ဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းကမီဒီယာတွေရဲ့ဖော်ပြချက်မှာစစ်ကောင်စီတပ်သားမြန်မာနေချားဆောင်တပ်သားတွေ60ကျော်ထက်မနည်းဘင်္ဂလားဒေ့ရှ်နိုင်ငံကိုဒီကနေ့မှထွက်ပြေးခဲ့ကြောင်းဖော်ပြကြပါရယ်။ဒါပေမဲ့အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်အများပြားသေဆုံးခဲ့ပြီးဒဏ်ရာရရှိမှုတွေရှိတယ်လို့ဆိုပါရယ်။ဒီသတင်းနဲ့ပတ်သက်ပြီးတော့မြန်မာစစ်တပ်ကတစုံတရာပြန်တာမရှိသေးပါဘူး။ရခိုင်တပ်တို့အေကစစ်ကောင်စီရဲ့တောင်ပြိုပြူဟာကုန်းကိုထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်ကောင်စီဘက်ကလည်းရဟန်းရနေပြီးကြက်တိတ်လျင်တွေနဲ့တိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်။মামুতরা আয়জার গই দাই দাই আয়জার গই তো মামুতরা সারেন্ডার গরি বলা আয়জার গই তো বিজে বিজে গান তো দাই আয়জার গই আকো কবে শুরু হ্যাঁ কবে শুরু হ্যাঁ হাত তুলে হাত তো বড় হাই